မင်္ဂလာပါအခုမြင်နေရတဲ့နောက်ကစာတန်းอ่ะဆိုရင်တော့ကျွန်တော်ဝီလက်ပတ်သိမ်ပါကျွန်တော်ပတ်သိမ်မှာရိုက်ထားတာဖြစ်ပါတယ်အခုမြင်နေရတဲ့မြင်ကွင်းကတော့ကျွန်တော်တို့ဒီအပေါ်စီးကနေပေါ့နော်စွမ်းဟော်တဲ့အပေါ်တက်ကနေကျွန်တော်ရိုက်ထားတဲ့မြင်ကွင်းမှာဈေးလဲတက်ပါတယ်တဲခွင်တော့အဆင်ပြေပါတယ်တော့ကွန်မန့်ပေးပါတယ်ဒါကတော့ကျွန်တော်စွမ်းဟော်တရားနေပြီးတော့မှကျွန်တော်လမ်းလျှောက်ပြီးတော့မှကန္နာဘက်ကိုတွားထားတာပေါ့နော်အခုရိုက်ထားတာပါအရင်မဝေးပါဘူးကျွန်တော်တို့တွားရတာလမ်းလျှောက်ပြီးတွားရတာအဆင်ပြေပါတယ်ကန္နာဘက်မှာပျော်စရာကောင်းပါတယ်အခုဒီ scene ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်နေဝင်ချိန်ကိုပေါ့နော်focus ကိုနေလမ်းကိုကျွန်တော်ရဲ့ mobile phone နဲ့ထောက်တယ်ပြီးလို့ရှိရင်ကျွန်တော်ဒီအပါချောင်းနည်းနည်းလေးချပြီးတော့မှကျွန်တော်နည်းနည်းလေးအန်ကယ်လေးကိုနည်းနည်းလေးယူပြီးတော့မှကျွန်တော်ရိုက်ထားတဲ့အခြေအနေလေးတွေပေါ့နော်ကျွန်တော် mobile phone ပေါ့နော် iPhone 12ပေါ့နော်ကြွားတာတော့မဟုတ်ပါဘူးခင်ဗျာကျွန်တော်ရှိတဲ့ဟာလေးနဲ့ပဲကျွန်တော်ရိုက်ထားတာပါကျွန်တော်ဝါသနာပါပါတယ်ဝါသနာပါလို့ကျွန်တော်အလုပ်တစ်ဖက်နဲ့ကျွန်တော်ရိုက်ထားတဲ့အခြေအနေတွေပါဒီအခြေအနေတွေပေါ့နော်ဒါကတော့ငဝုံမြစ်ပါငဝုံမြစ်တော့နော်ငဝုံမြစ်ပြီးဒါပသိမ်မြို့ရဲ့ကန္နာလမ်းပေါ့နော်ငဝုံမြစ်ပြီးဒီမှာဆိုလို့ရှိရင်ညနေခင်းဆိုရင်ရမ်းตาရတယ်ကျွန်တော်မိသားစုတွေလမ်းလျှောက်တယ်ကျွန်တော်တို့ဒီအသက်ကြီးရွယ်ဦးတွေလမ်းလျှောက်ကြတယ်ဒီမြစ်ဘေးမှာပေါ့နော်လေကောင်းလေတန်းတွေရှူကြတာတွေရှိတယ်ဒီလိုမျိုးလေးတွေလောက်ကြတာပေါ့နော်ကျွန်တော်လည်းမှတ်မတင်မဲ့ကိုမျိုးကိုရတာမဟုတ်ပဲဆိုပေမဲ့လည်းဒေသနာပုသူတွေကတွားကြည့်တာပါဗျာတွားကြည့်တော့ဒီလိုလေးတွေ့ခဲ့တော့ဒီအခြေအနေတွေရိုက်ထားတာပါဗျာရိုက်ထားတာစက္ကန့်တွေမိနစ်တွေနာရီတွေလည်းအများကြီးမရှိဘူးပေါ့နော်မရှိတော့ကျွန်တော်ရဲ့ဒီကြည့်တဲ့ audience နဲ့အဆင်ပြေမှာပါဒါကတော့ခုနဟိုဘက်ကမြင်နေရတာဒါ ocean ပေါ့နော်ကန္နာလမ်းမှာရှိတဲ့ ocean ပေါ့ဒါမိသားစုတွေလမ်းလျှောက်တယ်ကျွန်တော်ပြောသလိုပဲအပန်းပြေလာကြတယ်နေဝင်ချိန်နဲ့ကျွန်တော်တတိုင်းနဲ့ဟိုဒါကျွန်တော်ရိုက်ထားတယ်ပေါ့နော်ကြည့်ရတာမျက်စိပရာသရမှာပါနော်ဒါတတိုင်းဒီတတိုင်းနေပြီးတော့ချောင်းသားငွေဆောင်ဖြတ်ပြီးတော့လည်းသွားလို့ရတယ်ပသိမ်ကနေပြီးတော့ပေါ့နော်အဲ့လိုမျိုးသွားလို့ရတယ်လှပါတယ်နော်ကျွန်တော်ရိုက်ထားတာမစိုးပါဘူးပေါ့နော်ကြည့်လို့ကောင်းပါတယ်ဒါကလေးလေးတွေကစားနေကြတာပေါ့နော်ဒီလိုမျိုးတွေလည်းရှိပါတယ်နောက်ထပ် scene လို့စိတ်ဝင်စားစရာလေးတွေတော့ရိုက်ထားတယ်ဗျအားလုံးပဲအဆုံးထိကြည့်ပေးကြပါပေါ့နော်ဒါကျွန်တော်တက်တလောက်မှတ်တလောက်နဲ့ကျွန်တော်ရိုက်ထားတဲ့ကျွန်တော်ရဲ့ AMW videography ရဲ့ရိုက်ထားတဲ့ဟာတွေကိုကျွန်တော်ရဲ့အတန်နဲ့ပဲနောက်ကနေကျွန်တော် background ပြောနေခြင်းများဖြစ်ပါတယ်နော်ဒီလိုလေးတွေပေါ့နော်ရမ်းမိုက်ပါတယ်ကျွန်တော်ရိုက်ထားတာတော့မိုက်နေရပဲပေါ့နော်ကျွန်တော်ရဲ့ဘယ်လိုနော်ကျွန်တော် subscribe လုပ်ထားတဲ့သူတွေကနေပြီးတော့ဝေဖန်ပေးကြပါတော့နောက်ပိုင်းနေကြလို့ရှင်တော့ဝါသနာကြီးကိုခြေစုံပြည့်ဝင်ဖို့တော့ရှိပါတယ်အခုလောလောဆယ်ကတော့ဝါသနာနောက်ကိုမလိုက်နိုင်ဘူးပေါ့နော်ဝါသနာထက်ဘဝအရေးကြီးတဲ့အခြေအနေတွေဖြစ်နေတာပေါ့အဲ့လိုပါနောက်မှာတော့ဝီလက်ပသိမ်ဆိုတဲ့ sign board လေးရှိပါတယ်အားလုံးအဆုံးထိကြည့်ပေးမယ်လို့လည်းမျှော်လင့်ပါတယ်ကျွန်တော်စိတ်ကူးလေးတွေရှိတဲ့အတိုင်းလေးတွေရိုက်ထားပါတယ်ကျေးဇူးအများကြီးတင်ပါတယ်